အားလုံးပဲမင်္ဂလာပါဗျာဒါတော့ကျွန်တော်လက်ရှိဘန်ကောက်မှာရေပန်းစားနေတဲ့ဒူစစ်စင်တာပန်းချန်ညနေခင်းကျွန်တော်ရိုက်ပြတာဖြစ်ပါတယ်ခင်ဗျာဒါတော့လူကတော့တိတ်မရှိတော့ဘူးပေါ့နော်အလုပ်ပိတ်ချိန်နဲ့ပန်းချန်ပိတ်ချိန်နဲ့ဖြစ်သွားပြီဆိုတော့ပန်းချန်ကတော့10နာရီချိန်လောက်ဆိုရင်သူကပိတ်သွားတယ်ခင်ဗျာမနေ့ဆိုရင်6နာရီလောက်ဖွင့်ပါတယ်ပန်းချန်ကအမြဲတမ်းလူကအမြဲတမ်းပြည့်နေတော့အခုညနေပိုင်းပန်းချန်ဘယ်လောက်လာလဲဒီကကျွန်တော်ရိုက်ပြတာဖြစ်ပါတယ်စင်လာတဲ့မီးလေးရယ်ဒီတူဒီဟို10နာရီဝန်းကျင်တော့မှအဲ့တဲ့ရရှိနေတော့တက်ပုံလာရိုက်တဲ့လူတွေရိုက်တယ်ဒီကတော့အကုန်မဖွင့်တော့ဘူးပေါ့ခင်ဗျာဒါပေမဲ့ဒီ10နာရီဝန်းကျင်10နာရီမထိုးသေးခင်အချိန်လောက်ထိဆိုရင်မီးအကုန်ဖွင့်ပေးတာတော့တက်ပုံရအရန်လာပါတယ်ခင်ဗျာဒါကတော့ကျွန်တော်ကဧည့်သည်တွေလည်းစစ်ပြရပါပေါ့နော်ဧည့်သည်တွေဟို10နာရီကျော်သွားပြီဆိုတော့ပန်းချန်ပိတ်ပြီဆိုတော့ဒီပုံမီးလေးတွေပိတ်တာအဆင်မပြေရရဲ့သူတို့နည်းနည်းခလုတ်တိုက်ချော်လဲမိမှာကြောက်တာရဲ့ကြောင့်မို့ကျွန်တော်ကလက်စစ်ပြရပါတော့ပန်းချန်လေးချင်းပိတ်ပြီဆိုတာပန်းချန်လေးကတော့အပြင်မှာတော်တော်လာပါတယ်ခင်ဗျာဒါကျွန်တော်ညနေခင်းကျွန်တော်ဖုန်းနဲ့ရိုက်တာကျွန်တော်ဖုန်းမကောင်းနိုင်ရဲ့အမြန်ကြီးရိုက်လိုက်ရတာကြောက်ရဲ့ပါခင်ဗျာအပြင်မှာတော်လာပါတယ်ကင်မရာညနေဘက်ဆိုတော့ကင်မရာထဲမှာမီးရောင်လေးတော့တိတ်မရှိတော့ပေါ့ခင်ဗျာဒါပေမဲ့အပြင်မှာဆိုတော့ရလာပါဗျာဒီမှာကမနက်6နာရီကနေညနေ10နာရီထိကိုလူကလုံးဝအဲပါပြည့်နေရပါခင်ဗျာရှုခင်းရလည်းအရန်လာတာမလို့လေပြီးရင်ဝင်ကြရလည်းမရှိ free ဆိုတော့လူတွေအများကြီးလာပါတယ်ခင်ဗျာတငယ်ချင်းတို့ရောဒီနေရာကိုရောက်ကြပြီလားရှင်းမှာကျွန်တော်တပ်ပုံအရန်ရိုက်လို့ကောင်းတယ်နေရာတကူကျွန်တော်တပ်ပြမှာဖြစ်ပါတယ်ခင်ဗျာဒီရှင်းနာနေမှာပဲခင်ဗျာချီဒီဘက်ညာဘက်မှာပေါ့နော်သူကခုံလေးတွေပုံစံလေးကိုသူကအောက်မှာမီးလေးဆွဲပေးထားတယ်ဗျာလုံးဝဟောပါနော်10နိုင်မထိုးခင်လာကြပါခင်ဗျာဒီနေရာလေးပါခင်ဗျာညနေခင်းဆိုရင်ဒီပေါ်လေးမှာထိုင်နေပြီးရင်လာပိုလေးပန်းချန်လုံးဝတပြင်းဗျာမြို့တပြင်းလုံးဝယူတွေ့နေရတယ်လို့အရန်လာတယ်ဗျာနေရာအဲ့ပေါ်လေးထိုင်ဆိုရှင်ပြရအောင်အဲ့လိုလေးပေါ့ဒါကတော့အပေါ်စီးကနေမြင်ရတဲ့မြင်ကွင်းကိုကျွန်တော်ရိုက်ပြတာဖြစ်ပါတယ်အရန်လာပါတယ်ခင်ဗျ